Hello အားလုံးမင်္ဂလာပါ MITDC ကွန်ပျူတာသင်တန်းကျောင်းကနေကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ Adobe After Effects CC 2021ထဲမှာပေါ့နော် plugin လေးတွေကိုဘယ်လိုမျိုးအသုံးပြုရမလဲဆိုတော့သင်ခန်းစာလေးပဲဖြစ်ပါတယ်ဒီ plugin ထဲမှာကျွန်တော်ကအသေးစိတ်အနေနဲ့ကြတော့ဒီdesign a 3D set extension preview pack ရဲ့နောက်ပြီးတော့ဒီနေရာမှာကြတော့ဒါ preview pack ကို download လုပ်ရမယ့်နေရာပေါ့နော်နောက်ပြီးတော့ဒီမှာဆိုရင် download tutorial raw footage grant texture ပေါ့နော် texture လေးတွေမိမိတို့လိုအပ်တဲ့ texture လေးတွေကိုဒီနေရာမှာ download ရပါတယ်ကိုယ့်ရဲ့ကွန်ပျူတာဟာ Windows ကွန်ပျူတာဖြစ်တယ်သို့မဟုတ် Apple ကွန်ပျူတာဖြစ်တဲ့ဆိုရင် Apple ကနေပြီးတော့ down ရမယ် Windows ကွန်ပျူတာသုံးတယ်ဆိုရင်တော့ Windows ကနေပြီးတော့ down ပေးရမှာဖြစ်ပါတယ်ဒီထက်မှာနောက်ထပ်ပါဝင်မဲ့ package ကတော့ဒီနေရာမှာ 3D roof ပဲဖြစ်ပါတယ် 3D roof ပေါ့နော်အဲ့ဒီဟာလေးတွေကိုဒီနေရာမှာ roof.2k obj ရယ် roof.2k jpg ရယ် roof.2k png ရယ်ဆိုပြီးတော့ဒါလေးတွေကိုအရင်ဆုံးကြိုပြီးတော့ down ထားပေးရမှာဖြစ်ပါတယ်ပြီးမှပဲကျွန်တော်တို့ကဘယ်လိုမျိုးပေါ့နော်ကဲဒါဆိုရင်တော့ဒါလေးတွေနဲ့ဘယ်လိုမျိုးတွေဖန်တီးလို့ရလဲပေါ့နော်ဘယ်လိုမျိုးဖန်တီးလို့ရလဲဆိုတော့ကျွန်တော်တို့ကအဲ့ဒါကိုဒီမှာ teaser အနေနဲ့နေပြီးတော့ကြည့်လိုက်ပါHey, what's up? Andrew Kramer here for VideoCopilot.net and welcome back to another very exciting tutorial. Today, we're going to be taking a look at building this digital rooftop set based on our recent Video Copilot show that looks something like this.ဒါမျိုးလေးတွေနော်ဖန်တီးလို့ရတာပေါ့နော်အဲ့လိုမျိုးအကွက်လေးတွေကိုဖန်တီးလို့ရတယ်ကဲဒါဆိုရင်တော့အခုကျွန်တော်ကဒီနေရာမှာပေါ့နော်ဒါမျိုးဖန်တီးမလဲပေါ့နော်အဲ့ဒါမျိုးလေးတွေကိုကျွန်တော်တို့ကနေပြီးတော့နီးလိုင်းလေးပြပေးတော့မှာဖြစ်ပါတယ်နောက်ထပ်ဒီလိုမျိုးအသေးစိတ်ဖန်တီးမဲ့ဟာလေးတွေကိုဘယ်လိုမျိုးဖန်တီးလို့ရလဲဆိုတာကိုလည်းနောက်ထပ်ကျွန်တော်အားသလိုမျိုးသင်ခန်းစာလေးတွေကို Adobe After Effects နဲ့နိပညာလေးတွေကိုကျွန်တော်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတွေပေါ့နော်လေ့လာလို့ရအောင်အတွက်ဆိုပြီးတော့ကျွန်တော်ရဲ့ YouTube channel မှာနေ့စဉ်နဲ့အမျှကျွန်တော်အချိန်ရရင်ရသလိုမျိုးတင်ပေးတော့မှာဖြစ်ပါတယ်ဒီ2020နဲ့ဒီခုနှစ်မှာပေါ့နော်များသောအားဖြင့်ပေါ့နော်ကဲဒါဆိုရင်တော့အရင်ဆုံးကျွန်တော်တို့ကဒီမှာအရင်ဆုံးကိုလိုတဲ့ဟာလေးတွေကို download ယူပေးရမှာဖြစ်ပါတယ်ဒီနေရာမှာဆိုရင်ဖြင့်ဒါလေးတွေကိုသူက down ခိုင်းတယ်ပေး down တယ်ဒီမှာ download လုပ်ရမှာပေါ့နော်ဒါလေးတွေကို download လုပ်မယ်ပြီးရင်ဒါလေးတွေကို download လုပ်မယ်မိမိတို့မှာရလာတဲ့ file လေးတွေကိုမလုပ်မလဲဆိုတော့ဒီဟာလေးအကုန်လုံးပေါ့နော်ပေါင်းပြီးတော့ကျွန်တော်တို့ကနေပြီးတော့ဖြည့်လိုက်မယ်ပေါ့နော် right click ထောက်ပါမယ် right click ထောက်ပြီးတော့ extract file နဲ့ဖြည့်ပါမယ်ဒီဟာအကုန်လုံးကို file တစ် file ထဲမှာထည့်မယ်ပေါ့နော်အဲ့လိုမျိုးလုပ်မယ်ပေါ့နော်ပြီးရင်ဒီမှာ file လေးတစ် file ထည့်ချလာပါတယ်ဒါကကြတော့ free star wars model pack ဆိုတဲ့ဟာလေးနဲ့နေပြီးတော့ကြားလာတာပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်ကနေပြီးတော့အရင်ဆုံးဖြည့်မယ်ဖြည့်ပြီးတော့ဘယ်နေရာမှာ install လုပ်ရမလဲနောက်ပြီးတော့ဒီ Adobe After Effects မှာဘယ်နေရာမှာရှာလို့ရလဲပေါ့နော်ဘယ်နေရာကိုသူကဝင်တော့လဲ install လုပ်လိုက်တဲ့ဟာလေးတွေကိုအဲ့ဒါလေးတွေကိုအသေးစိတ်ရှင်းပြပေးတော့မှာပေါ့နော်အသုံးပြုနည်းလေးတွေကိုတော့ကျွန်တော်နောက်ထပ်အဲ့လိုမျိုးတင်ပေးပါမယ်ကဲအခုဆိုရင်တော့ဒါလေးတွေကိုဒီမှာ2 4 6 9 file ရှိတာပေါ့နော်အဲ့9 file ကိုဖြည့်ထုတ်လိုက်တာကျွန်တော်တို့ရဲ့ဒီမှာ file လေးတစ် file ရလာတယ်အဲ့ file လေးတွေကိုကျွန်တော်ဒီမှာဆိုရင်ဒါလေ့ကျင့်ဖို့အတွက်ဟိုပါလာတာပေါ့နော်လေ့ကျင့်ဖို့အတွက်သူကmodel ပါလာတယ်လေ့ကျင့်ဖို့အတွက်ပေါ့နော် editor ပေါ့နော် editor ပါလာတယ်ပြီးရင်ကျွန်တော်တို့ရဲ့ဒီနေရာမှာဒါလေးတွေပြီးရင်ဒါလေးတွေ obj file လေးတွေနောက်ပြီးတော့ဒီ texture တွေနောက်ပြီးတော့ဒီမှာ star pack တွေအဲ့ဒါလေးတွေကိုဒီမှာဆိုရင် star pack တစ်ခုရှိမယ်နော်အဲ့ star pack ရ visit star pack ရဆိုပြီးတော့ရှိတယ်install note ကိုလည်းသူဒီမှာရေးပေးထားပါတယ် install note ကိုအဓိကကြည့်ရမှာ please sharp star pack ဖို့တာ to document video copilot model မှာတော့ထည့်ပါတဲ့နော် star pack ကို model မှာတော့ထည့်ပါအဲ့လိုမျိုးမေးတာပြောတာပေါ့နော် star pack jpeg ပါဒါလေးကြတော့ပေါ့နော်အဲ့လိုဆိုရင်ဒါလေးအကုန်လုံးကိုကျွန်တော်တို့ကဘယ်နေရာမှာတော့ထည့်လို့ရလဲပေါ့နော်ဘယ်နေရာမှာတော့ထည့်လို့ရလဲဆိုတော့ဒီ file အကုန်လုံးကိုကျွန်တော်တို့ကယူသွားမယ်ယူသွားပြီးမှ right click ထောက် ဒါလေးကိုကျွန်တော်ဒီလိုမျိုးဒီနာမည်နဲ့ပေါ့နော် right click ထောက်ပါတယ် right click ထောက်ပြီးတော့ canvas ယူလိုက်ပါတယ်
ခဏလိုက်တော့ဒီဟာတွေအကုန်လုံးဖြီရှားထားတဲ့ဟာတွေအကုန်လုံးဒီထဲမှာပါသွားပြီဒါလေးတစ်ခုပဲကျွန်တော်ယူထားလိုက်တာပေါ့နော်ဒါကကြတော့ကျွန်တော်တို့လည်းလက်တွေ့ဆန်းဖို့အတွက်ဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကနောက်ထပ်ကဘယ်နေရာမှာသွားမလဲဆိုတော့သူဒီမှာပြောထားတဲ့အတိုင်းပေါ့နော် this PC ကိုသွားပါမယ် this PC ပြီးရင်ကျွန်တော်က document ကိုသွားမယ်ပြီးရင် video copilot ထဲကိုဝင်မယ် models ထဲကိုထည့်ဝင်မယ် right click ထောက် page ချလိုက်ပါမယ်ဒါကကြတော့ free star patch လေးကိုကျွန်တော်တို့ကနေပြီးတော့ free star words model pack ကို Adobe After Effects ထဲကိုထည့်လိုက်ပြီပေါ့နော်အဲ့လိုဆိုရင် Adobe After Effects ထဲမှာကျွန်တော်တို့ကဘယ်နေရာမှာရှာရမလဲပေါ့နော်ဘယ်နေရာမှာရှာရမလဲဆိုတော့ Sensor ထဲထည့်ဝင်အဲ့ဒါ free star words model pack ပေါ့နော် free star wars model pack ကဒီနေရာမှာရောက်နေပြီဖြစ်ပါတယ်ဟောဒီနေရာမှာဆိုရင် free star wars model pack မှာဆိုရင်တော့ဗာလဲ which is star pack ရှိတယ်အဲ့မှာ star pack မှာ28 corridor တွေပါမယ်အဲ့ဒါလေးတွေပေါ့နော်ပြီးရင်ကျွန်တော်တို့ကနေပြီးတော့ဒါလေးတွေကိုအရှုံးအရှက်လေးလုပ်ပေးလို့ရတယ်အရှုံးအရှက်လုပ်မယ်ဒီနေသားလေးတွေပေါ့နော်နောက်ပြီးတော့ဒီမှာဘယ်နှခုပါလဲဆိုတော့ဒါလေးတွေရယ်နောက်အရင်ကျွန်တော်ဟာဒီဟာကိုမလို့တော့ဆိုရင်ပိတ်လိုက်လို့ရတယ်ပြီးရင်ဒီနေရာမှာ VC Star Pack ရယ် Rooftop 2K ရယ်ပေါ့နော်ဒါလေးတွေရယ် VC Star Pack Rooftop 2K OBJ ဒီနေရာမှာဆိုရင် Star Pack ထဲဝင်မယ် Star Pack 20ထဲကိုဝင်မယ်ဝင်ပြီးတော့ဒါလေးတွေကိုကျွန်တော်တို့က BB unit BB unit no rig BB unit ကိုဖွင့်ချလိုက်တယ် double click နှိပ်လိုက်တယ်ဟောမကြားလာသေးဘူးပေါ့နော်မကြားလာသေးဘူးဆိုရင်ကျွန်တော်တို့ကနေပြီးတော့အဲ့ဒါကိုလောဆယ်ပိတ်လိုက်မယ်နော်ဟောဒါကိုကျွန်တော်တို့ကကြည့်အောင်လုပ်မယ်ပေါ့နော်ကြည့်အောင်လုပ်မယ်ဆိုတော့လောဆယ်စက်ကနေပြီးတော့လင်းနေသလားပေါ့နော်စက်လင်းနေလို့ရှိရင်လည်းတော့ရုပ်တရားကြီးတော့သူကမပေါ်ဘူးဆိုတော့ကျွန်တော်တို့ကဒါကိုပြန်ပိတ်မယ်ပြန်ပိတ်ရင်မှcorridor တွေတခုလောက်ထည့်လိုက်မယ်ဟုတ်မလား corridor ထည့်မယ်ပေါ့နော် corridor ကလည်းလင်းနေသလိုပဲဖြစ်တယ်နော်ဒီနေရာမှာနည်းတော့လေးရတယ်တင်order နဲ့နေပြီးတော့ကျွန်တော်တို့ကနေပြီးတော့အရှုံးရှယ်လေးလုပ်လို့ရတယ် order နဲ့သေးလို့ရတယ် order နဲ့ကြီးလို့ရတယ်ဒါမျိုးလေးတွေပေါ့နော် order နဲ့ပြန်သေးလို့ရတယ်တက်တာဆိုရင်အခုကျွန်တော်တို့ကနေပြီးတော့လောဆယ်ဒါလေးကိုပိတ်လိုက်မယ်ဥပမာကျွန်တော်တို့ကဒါလေးကိုပိတ်လိုက်မယ် don't save လုပ်လိုက်မယ်ပြီးရင်ပြန်ဖွင့်ကြည့်မှာပေါ့နော်ဒီခါတည်းကျရင်ကျွန်တော်တို့တွေဖွင့်ထားတဲ့ file ထဲမှာကျွန်တော်တို့တော့ကြည့်တဲ့အခါမှာကျတော့သူက model list တွေ model ကမဝင်ဘဲနဲ့ကျွန်တော်တို့ကဒီဟိုပါပေါ့နော် file လေးတွေပဲဝင်နေတတ်တာပေါ့နော်အဲ့လိုမျိုးတွေဆိုရင်ကျွန်တော်တို့အသုံးပြုလို့ရမှာမဟုတ်ပါဘူးကဲ 3D project ထဲဝင်မယ် 3D project ထဲမှာကျွန်တော်တို့ကနေပြီးတော့ဒီ effect control state ကိုဝင်မယ် sensor ထဲကိုထပ်ဝင်ပါမယ် sensor ထဲမှာကျွန်တော်တို့ကအခုန install လုပ်လိုက်တဲ့ဟာကပါလဲဆိုတော့ဒါလေးကိုနှိပ်လိုက်မှာခုန free star wars မှာ VC Star Pack ကိုတစ်ချက်နှိပ်လိုက်တယ်ရက်နှိပ်လိုက်တော့ကျွန်တော်တို့ကဒီထစ်ကိုလောဆယ်သူကမရောက်လာသေးဘူးเนาะမရောက်လာသေးဘူးဆိုရင်ကျွန်တော်တို့ဖိုဒါရဲ့နေရာချင်းရမင်းဟာတွေရှိလောက်တယ်เนาะအဲ့ဒါလေးတွေကိုလည်းပြင်ပေးလို့ရပါတယ်ကဲဒါလေးတွေကိုလည်းကျွန်တော်တို့ကနေပြီးတော့သုံးကြည့်မှာပေါ့เนาะဟောဒါလေးတွေကြတော့ရတယ်ရတဲ့ဟာလေးရတယ်မရတဲ့ဟာလေးကြတော့လေသူကပေးမသုံးတဲ့ဟာတွေဆိုတော့မရဘူးပေါ့เนาะအဲ့လိုမျိုးတွေရှိပါတယ်ဟောဒါကကြတော့အထက်ကိုရောက်သွားပြီဖြစ်ပါတယ်အထက်မှာကဲဒါဆိုရင်တော့ဒါလေးကိုလောဆယ်ဖြတ်မှန်ပြီးရင်နောက်ထပ်တစ်ခုထည့်ကြည့်မယ်ဟောဒါလေးပဲเนาะဒါလေးကတော့ပြောမယ်ဆိုရင်ဒါ Star Wars ထဲမှာပါတယ်ဒါ space ဟိုပါပေါ့နော်ဒါ fighter တွေပေါ့နော် fighter ကဲဒါဆိုရင်X fighter no rig ပေါ့နော်ဒါ rig ပါတယ်ဟောဒါလေးတွေလုပ်လို့ရတယ် environment လေးတွေကိုပိတ်ထားပေးလို့ရတယ်ဒါလေးပေါ့နော်ဒီနေရာမှာဒါလေးတွေကိုကျွန်တော်တို့ဇက်ကားတွေမှာတွေ့ဖို့မှာဖြစ်ပါတယ်ဒါမျိုးလေးတွေအသုံးပြုတဲ့ဟာလေးတွေပေါ့နော်ရှိပါတယ်အဲ့ဒါလေးတွေကိုအသုံးပြုတဲ့ဇက်ကားတွေလေးရှိပါတယ်ကဲဇက်ကားတွေကိုဝါသနာပါတယ်သိပ္ပံကားလေးတွေကိုဝါသနာပါတယ်ဆိုရင်တော့ဒါလေးတွေကိုလည်းကျွန်တော်တို့ကနေပြီးတော့တည်ထားရမယ်တက်ထားရမှာပေါ့နော်ဒါလေးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကနေပြီးတော့အများကြီးဖန်တီးလို့ရမှာဖြစ်ပါတယ်ဒါလေးကိုပိတ်မယ်ပြီးရင်ဒါလေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော်ပြီးရင်ဒီဟာလေးကြတော့သူကမပေါ်ဘူးဆိုရင်သူကလောဆယ်နောက်ထပ်တစ်ခုကိုထည့်မယ်
ဒါလေးကိုထည့်လိုက်မယ်ဟောဒါလေးရလဲကျွန်တော်တို့ကိုလိုတဲ့နေရာလေးတွေမှာအသုံးပြုလို့ရမှာဖြစ်ပါတယ်ကဲသူ့ကိုလည်းပိတ်မယ်နောက်ထပ်တစ်ခုအားဒီမှာ root top ပေါ့နော် root top ကဲroot top ကျွန်တော်တို့တက်ရှာလေးတွေကဲလို့ရတယ်မိမိတို့လိုချင်တဲ့အားလေးတွေကိုအစားထိုးပေးလို့ရတယ်ကျွန်တော်တို့ကဒါလေးတွေကိုကြိုက်တဲ့ဆိုရင်ဒါလေးတွေနဲ့အစားထိုးပေးလို့ရတာပေါ့နော်ကိုလိုချင်တဲ့အားလေးတွေကိုကျွန်တော်တို့ပြပြန်ဖန်တီးလို့ရမှာဖြစ်ပါတယ် rigging တွေလုပ်လို့ရတယ်single light တွေကိုကျွန်တော်ပိတ်လို့ရတယ်ဖွင့်လို့ရတယ်ပြီးတော့ကျွန်တော်တို့ center ရှာပေးလိုက်မယ်ပေါ့နော်ဒါ center နော်ဒါလေးကြတော့ကျွန်တော်တို့ကနေပြီးတော့ဗာလဲ show AO နော် show AO ဒါဟို shadow တွေပါလေရှာမယ်နောက် grid တို့ပါတော့ဖြုတ်လို့ရတယ် gizmo ဆိုတာဒါလေးကို gizmo လို့ခေါ်တာပေါ့နော်ဒါလေးက gizmo ကိုပိတ်ထားလို့လေးရတယ်ပိတ်ထားပြီးတော့ကစားလို့လေးရတယ်ဒါမဲ့ကျွန်တော်တို့က gizmo ကိုဖွင့်ထားလို့ရှိရင် gizmo ကိုဖွင့်ထားလို့ရှိရင်ကျွန်တော်တို့ကဒါလေးပေါ်တဲ့အတွက်ကျွန်တော်ကအပေါ်အောက်တက်ရတာလွယ်တာပေါ့နော်ပြီးရင်ကျွန်တော်တို့ကနေပြီးတော့နောက်ထပ်ဗားထပ်လုပ်လို့ရတယ်လဲဆိုရင်ဒီနေရာမှာuse autonomous okay ပြပါမယ် use autonomous ဟောဒါမျိုးလေးတွေပေါ့နော်ဒါ TV တိုင်းပေါ့နော် TV တိုင်းလေးတွေဖြစ်ပါတယ် TV တိုင်းလေးတွေကကျွန်တော်တို့ဒီ roof မှာနေပြီးတော့တင်ထားတာပေါ့နော်ဒါမျိုးလေးတွေဖန်တီးတဲ့အခါမှာကျွန်တော်တို့ကအသုံးပြုလို့ရပါတယ်နောက်ပြီးတော့ဒီဘက်မှာဆိုရင်နောက်ထပ်အသုံးပြုလို့ရတဲ့ဟာလေးတွေကလည်းအများကြီးရှိပါသေးတယ်နောက်ထပ်ဗီဒီယိုလေးတွေလည်းအများကြီးတင်ပေးပါအောင်မယ်ဒါလေးတွေနဲ့ပေါင်းစပ်ပြီးတော့ဘယ်လိုလုပ်မလဲပေါ့နော်အဲ့လိုမျိုးသင်ခန်းစာလေးတွေကိုကျွန်တော်အချိန်ရရင်ရသလိုမျိုးတင်ပေးတော့မှာဖြစ်ပါတယ်ဒီသင်ခန်းစာကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and share လေးဖြင့်အားပေးနိုင်ပါတယ်ကျွန်တော်တို့ YouTube channel ကနေတင်ပေးနေတဲ့သင်ခန်းစာလေးတွေကကျွန်တော်တို့သင်ထဲမှာလက်တွေ့ပေါ့နော်ဒီ MITDC ကွန်ပျူတာသင်ထဲမှာလက်တွေ့သင်ပေးနေတဲ့သင်ခန်းစာလေးတွေပဲဖြစ်ပါတယ်ကျွန်တော်တို့စီမှာသင်ထဲလာမတက်နိုင်တဲ့ကျောင်းသူကျောင်းသားတွေကကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ထားပေးပြီးတော့ဟိုပါပေါ့နော် online ကနေပြီးတော့တဆင်းသင်ယူနိုင်ပါတယ်သင်ခန်းစာလေးတွေက step by step သွားထားတာမလို့တဆင်းချင်းဝင်ပြီးတော့လေ့ကျင့်မယ်ဆိုရင်တော့အဆင်ပြေမှာဖြစ်ပါတယ်ကျွန်တော်တို့သင်ခန်းစာကိုတစ်ခုကိုမကြည့်ဘဲနဲ့နောက်တစ်ခုကိုကြော်ကြည့်မယ်ဆိုရင်တော့ကြော်ပြီးတော့ပေါ့နော်ကြည့်မယ်ဆိုရင်တော့အဆင်ပြေမှာမဟုတ်ဘူးပေါ့နော်။ဘာကြောင့်လဲဆိုတော့ဆက်ဆက်မှုမရှိလို့ရှိရင်တော့ဒီ Adobe After Effects ကိုလေ့လာဖို့ဆိုတာမဖြစ်နိုင်ဘူးပေါ့နော်။ဘာကြောင့်လဲဆိုတော့အရန်ခက်ခဲတဲ့ software ဘာသာရပ်တစ်ခုဖြစ်လို့ပဲဖြစ်ပါတယ်။ကဲဒါဆိုရင်တော့ subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ခဲ့ပေးပါ။ကျွန်တော်တို့ရဲ့သင်ခန်းစာတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးပါနော်။အားလုံးပဲကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်။အားလုံး bye bye